လွန်ခြင်းရဲ့ပြဿနာ။ Sheryl Sandberg ဆိုတဲ့အမျိုးသမီးက Facebook ရဲ့ CEO တယောက်။သူ့ရဲ့ဝင်ငွေကတစ်နှစ်ကိုဒေါ်လာ26တန်းလောက်ရှိမယ်။တရက်မှာ Sheryl ဟောပြောပွဲတစ်ခုမှာဟောပြောရတယ်။အမျိုးသမီးတွေအနေနဲ့ကိုယ့်လုပ်ငန်းခွင်ရဲ့ထိတ်ဆုံးနေရာကိုရောက်ဖို့ဘယ်လိုလုပ်သင့်တယ်လဲဆိုတာကိုသူကရှင်းပြတယ်။အမျိုးသားတွေစီကနေတင်ယူရမယ်တဲ့။ယောက်ျားတွေကမိန်းမတွေထက်ပိုပြီးညံကောင်းနေတယ်လို့ပြောတာမဟုတ်ဘူးနော်ပြဿနာကမိန်းမတွေကယောက်ျားတွေထက်ပိုညံပြေးနေတာရှာရဲပြောတယ်ယောက်ျားတွေထက်ပိုညံကောင်းနေတဲ့အတွက်မိန်းမတွေကရှေ့ကိုမတက်နိုင်ဘူးဖြစ်နေတယ်တဲ့မိန်းမတွေကပိုပြီးအာယုံဆိုင်နားထောင်ကြတယ်မိန်းမတွေကပိုပြီးတည်တည်ချာချာစဉ်းစားတုံ့ပြန်တတ်တယ်မိန်းမတွေကပိုပြီးအာယုံထားတယ်မေခွန်းတွေကိုဖြည့်ခြင်းနဲ့ပြဿနာတွေကိုဖြည့်ရှင်းခြင်းနဲ့ယောက်ျားတွေကဒါတွေတခုမှမလုပ်ဘူးယောက်ျားတွေကဘယ်သူဘာပြောပြောနားမထောင်ဘူးယောက်ျားတွေကကိုလိုချင်တာပဲကိုတိတဲ့သူတွေအဲ့ဒါတွေကပိုအလုပ်ဖြစ်နေတယ်တဲ့ရှာရယ်ကရှင်းပြတယ်ဘာလို့လဲဆိုတော့ယောက်ျားတွေမှာမိန်းမတွေလိုအကန့်အသတ်တွေမရှိဘူးရှာရယ်ကသူ့ကိုယ်တွေအတွေ့အကြုံတစ်ခုနဲ့ဥပမာပေးတယ်တခါတော့ဟောပြောပွဲတစ်ခုမှာရှာရဲစကားပြောတယ်ပရိသတ်တွေကယောက်ျားတွေရောမိန်းမတွေရောအများကြီးပဲဟောပြောပြီးတော့ရှာရဲကပရိသတ်ထဲကအမျိုးသမီးတစ်ယောက်နဲ့စကားဆမြည်ပြောတယ်သူမိန်ကွန်းအစဉ်ပြေလားအဲ့ဒီအမျိုးသမီးကိုမေးကြည့်တယ်အမျိုးသမီးကပြန်ဖြေတယ်ကျွန်မတိလိုက်တာတခုတော့ရှိတယ်မှန်မှန်မှားမှားလက်ထောင်ပြရမယ်ဆိုတာပဲတဲ့ရှာရဲကတိတ်နားမလည်လို့ထပ်မေးတယ်အမျိုးသမီးကရှင်းပြတယ်ရှင်တတိမထားမိလိုက်ဘူးဟုတ်တယ်မဟုတ်လားရှင်မေခွန်းအပြီးမှာရှင်ပြောတယ်လေမေခွန်းနေမေးလို့ရပါပြီတဲ့အဲ့ဒီတော့ပြိတ္တထဲကယောက်ျားတွေမိန်းမတွေကိုစီကိုစီလက်ထောင်ပြကြတယ်လေမေခွန်းနေမေးကြတယ်မိနစ်20လောက်လဲကြာသွားရောရှင်ကထပ်ပြောတယ်နောက်ထပ်မေခွန်းနှစ်ခုထပ်ပြီးမေးလို့ရပါတယ်ဒါပြီးရင်တော့ပြီးပါပြီတဲ့နောက်ထပ်မေခွန်းနှစ်ခုအပြီးမှာပြိတ္တထဲကမိန်းမတွေတယောက်မှလက်ထပ်မထောင်တော့ဘူးယောက်ျားတွေကတော့မတိလိုက်မတိပါတာပဲလက်တွေထပ်ပြီးထောင်ကြတယ်။မေးခွန်းတွေထပ်ပြီးမေးကြတယ်။ရှင်ရလည်းသူတို့မေးသမျှကိုထပ်ဖြေတယ်။မိန်းမတွေကစီကန်းကိုလိုက်နာကြတယ်လေ။မေးခွန်းနှစ်ခုစုံနှစ်ခုပဲထပ်မမေးကြတော့ဘူးလေ။ဒီတော့သူတို့ထပ်မေးကြတာတွေမေးခွန်းမရကြတော့ဘူး။ယောက်ျားတွေကစီကန်းကိုမလိုက်နာဘူး။သူတို့ထပ်မေးကြတာတွေမေးခွန်းရသွားရော။အဲ့ဒါကြောင့်ကျွန်မဆုံးဖြတ်လိုက်တာ။နောက်ဆိုရင်ငါလဲစီကန်းကိုမလိုက်နာပဲလက်ထောင်ပြတော့မယ်လို့ရှာရဲဆန်ဘပါဆက်အဟောင်းသားဖြစ်သွားတယ်ပရိသတ်ထဲကအမျိုးသမီးတွေသူစကားအတိုင်းလိုက်နာခဲ့ကြတာလက်ထက်မထောင်ပြတော့တာကိုသူလုံးဝသတိမထားမိလိုက်ဘူးသူဟာအမျိုးသမီးအခွင့်အရေးအတွက်ရှေ့ဆုံးကနေတိုက်ပွဲဝင်နေတဲ့သူသူလိုလူတောင်သတိမထားမိဘူးဆိုရင်ကြံတဲ့အမျိုးသမီးတွေသတိထားမိဖို့ဘယ်လိုဖြစ်နိုင်မလဲဒါကြောင့်လေယောက်ျားတွေကမိန်းမတွေထက်ပိုပြီးဩဇာအာဏာကြီးနေတာယောက်ျားတွေကသူများစီမှာခွင့်တောင်းရမှမသိကြဘူးခွင့်လည်းမတောင်းဘူးကိုလိုချင်တာကိုရရင်ပြီးရောဇွတ်တိုးကြတာမိန်းမတွေလိုငါတို့မှားတော့မှာပဲဆိုပြီးစိုးရိမ်နဲ့စိတ်လည်းမရှိကြဘူးကိုမှန်တာမှားတာထက်ရလက်ကိုပဲပူအာယုံစိုက်ကြတယ်ရှာရဲဆိုလိုချင်တာကဒါပဲအမျိုးသမီးတွေရှေ့ကိုမရောက်ဖို့တားဆီးနေတဲ့အတားအဆီးတွေတဲကတခုကအမျိုးသမီးတွေကိုယ်တိုင်ပဲအမျိုးသမီးတွေကညံသိပ်ကောင်းလွန်းနေတယ်စီကန်းတွေကိုလိုက်နာလွန်းနေတယ်အရာရာကိုဂယုစိုက်လွန်းနေတယ်မှားမှာကိုအယံကြောက်နေကြတယ်တကယ်ပြဿနာကအဲ့ဒါပဲတဲ့ရှာရယ်ကပြောတယ်တွေးတာကပြဿနာမဟုတ်ဘူးအတွေးလွန်နေတာကသာပြဿနာဒီချောင်းအလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံနှုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်